မြန်မာပြည်မှာဖက်ဒရယ်ဒီမိုကရေစီရေးလူခွီးနဲ့တရားမျှတမှုတို့တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားတို့ခင်ဗျာကျွန်တော်မျိုးထိုက်တမ်းသိမ်းပါကျွန်တော်တို့ဒီနေ့ဒေါ်လာအေးမှာမြန်မာပြည်အနာမကကျွန်တော်တို့တိုက်ပွဲတွေကဖြစ်နေရေဒီတိုက်ပွဲတွေဖြစ်နေတဲ့ဆိုတော့ကျွန်တော်မြန်မာပြည်သူပြည်သားအားလုံးကိုသိစေချင်ပါ ကျွန်တော်တို့မြန်မာ PG က B twin စစ်ကြီးဖြစ်နေတာပါဒီ B twin စစ်ကြီးကနေစင်တဲ့အမျှပုံပုံချပြလာတယ်ဒါအပြင်နေရအနတ်ကိုပုံပုံပြီးတော့လွှမ်းခြုံလာနေပါတယ်ဒါအပြင်ကျွန်တော်တို့မြို့ပြပျောက်ကြားတွေကလည်းကျွန်တော်တို့နေစင်တဲ့အမျှမြို့ပြဒေသတွေမှာရန်သူစစ်ခွေးရဲခွေးတွေနဲ့တောက်တိုင်နေရန်ရတွေကိုနေစင်ဖြုတ်ခွဲနေပါပဲဖြုတ်ခွင်းနေပါပဲ ဒါကြမလို့ဘီသူအားလုံးကကျွန်တော် جماعه တို့အရောက်ချေးစီတိုင်းကဒီတော်လန်ရေးကြီးမှာဘူပေါင်းပါဝင်ဆောင်ရနိုင်ဖို့လူတွေဆိုတော့ကိုကျွန်တော်ဥစ္စာတင်ပြခြင်းပါတယ်ဆိုတော့ဒီနေ့ဆိုရင်ကျွန်တော်တို့တေးရင်ဤပေါ့နော်ကြားပေါ့လွန်ကောမှာတိုက်ပွဲတွေတကယ်ကိုပြင်းပြထန်ထန်ဖြစ်နေတယ်ဆိုတော့စစ်ခွေးတွေဘက်ကလေးမြန်တွေတုံးပြီးတော့ဘုံကျဲတယ်တန်ချက်ကဂားတွေတုံးတယ် ဆိုတော့လေမြအနေနဲ့တို့ရောကပြီးသူတွေပုံကျဲချဆိုတော့ကျွန်တော်သရေတပုတ်ဆိုရင်ကျွန်တော်တွေ့လိုက်ရပါလေလေမြနဲ့ပုံကျဲချတာတောင်ခွဲဇီဒီနာเนาะဖုံးကြောင့်ပေါ့ကြားတယ်လို့ကြားပါလေเนาะဆိုတော့စက်ခွဲတွေကတို့တော့လူမျိုးဘာသာမခွဲခြားဘူးเนาะဘာသာရေးကိုလည်းတို့ရောအာနာဒီမြဲဤအတွက်ကိုပဲတို့ရောအတုံးချတယ်ကျွန်တော်တို့ပြီးသူတွေကိုရဲရဲဆက်ဆက်တက်ဖြတ်နေတယ် ဘာကူမတို့လောက်ဖို့မတွတ်ဆုပ်ဘူးဆိုတဲ့နေရာမှာတို့အာနာဒီမီရဲ့အတွက်ကိုတကယ်ကိုလောက်ပါတယ်ဆိုတော့လက်ရှိဆိုရင်တို့တို့ကြီးချက်ကပေါ့နော်ကုန်းချက်ကခွေးပေဝတ်ဒီအများအံပေတယ်ခွေးဒီဝတ်ဒီပြရတယ်တိုက်တိုင်းရှုံးတယ်တက်တိုင်းပြတ်ဆိုရဲခါကြတော့တို့ကလေးချောင်းပေါ့လေးချက်ပေါ့နော်လေးချက်ဆိုတဲ့နေရာမှာကျွန်တော်တို့ လေမြန်ดิရဟရင်တွေကိုတို့ကအာကိုပြီးတော့အခုပုတ်တိုက်လာကြတယ်ပြီးတော့အဲ့ဘုန်းနေကျဲပြီးတော့အထူးသဖြင့်ပြည်သူတွေဘောဘော့ဗျာเนาะကျဲချပြည်သူတွေရဲဆက်ဆက်တတ်ဖြတ်ဆိုတော့ဒါကိုကျွန်တော်တို့ညီเนาะလက်ရှိလိုင်းကဘတ်မှာ KNY ဘတ်မှာဖြစ်နေတဲ့ကိစ္စကျွန်တော်တို့ပြည်သူအရောက်ချင်းစီတိုင်းကနိုင်တလောက်ကျွန်တော်တို့ဝိုင်းကူကြဖို့လိုပါတယ်အရေးကြီးတဲ့ကူဖို့လိုပါတယ်เนาะအဲ့ဘတ် KNY ဒီသားမှရှိတယ်ကကွေးတက်ဖွဲတွေရှိတယ်ဒေသာဆန်ရကကွေးတက်ဖွဲတွေရှိတယ်ဒေါ်လာယေးတက်ဖွဲတွေရှိတယ်အများဆုံးနီးနေနှီးပေါင်းစုံ ਨੇ ကျွန်တော်တို့ကူညီပေးပါစစ်တိုက်တာကမဆက်ပုံမာတယ်ကျွန်တော်တို့ဂျီဇန်ဖိုးအတူရှေဖိုးနော်ဓာန်ပေါ့ဖိုးဒါတွေကကိုယ်မာတယ်ဒါကြောင့်မလို့အဲ့ဒေတာကိုအထူးသဖြင့်ကျွန်တော်တို့ကူညီပေးပါလို့ကျွန်တော်အနေနဲ့တင်ပြခြင်းပါတယ်ဒီလိုကူညီခြင်းအဖြစ်ကရင်ီဒေတာမှာအထူးသဖြင့်လွိုင်းကောအဲ့ဘက်ဒီမော့ဆိုအဲ့ဘက်မှာ ဒါ ib ွေတယ်မြေပြင်မှာအပြင်းထန်ဖြစ်နေတဲ့ကျွန်တော်တို့ဒိုင်းတန်းညီကိုမောင်နှမတွေသွေးချင်းတွေတို့ကိုကျွန်တော်တို့အားလုံးကဝိုင်းပြီးတော့ကူညီကြပါလို့ကျွန်တော်အနေနဲ့တင်ပြချင်ပါတယ်။ဆိုတော့ကျွန်တော်ကဒီပြခဲ့သလိုဒီကောင်တွေက၄ချောင်းကိုပဲအ धिक အားကိုနေတာဖြစ်တဲ့အတွက်ကျွန်တော်တို့က၄ချောင်းကတော့မဟာဗျူဟာမြောက်ရန်ရဲကြီးတယ်။ကျွန်တော်တို့နှီးပေါင်းစုံနဲ့ကျွန်တော်တို့ဖြုတ်ခွဲနိုင်ဖို့ကျွန်တော်တို့ကြိုးစားရမှာဖြစ်ပါတယ်။ဆိုတော့ ဆိုတော့ជីတက်ကတော့ဂုံးတက်ကတော့လောကကတော့သုံးစားလို့မမြင်ရဘူး။เนาะရန်တော့ကျွန်တော်တို့အထင်သေးเสียရလည်းမလို့ဘူး။ short တွတ်เสียရလည်းမလို့ဘူး။ဒါက let let တွေရည်ပြင်နေထားပါ။ဆိုတော့တို့တို့ရှိမှတက်ပြေးတွေလည်းများနေတယ်။အဲ့ဒါကိုစည်ရင်ကိုလိမ်ထက်ပြီးတော့တို့တို့တက်ရင်းမှုတွေတက်မှမှုတွေကခိုးစားနေ၊ဘုံစားနေ။တကယ်တော့တို့တို့တက်တွေကဖွဲ့စည်းပုံမပြည့်တော့ဘူး။ဆိုတော့ဒါကြောင့်မလို့အခုဆိုရင်စစ်ခွေးရေကွေရေမိမလည်းအထူးဖြစ်စစ်ခွေးတွေရေမိမတွေเนาะ တို့တို့တွေကိုစစ်유니ဖောင်းပေပြီးတော့ရှေ့တန်းလွတ်တာဒီလောက်လာပြီးเนาะကိ Ễ ်ဆောင်ခိုင်းနေဝန်တိုက်ခိုင်းနေစစ်တန်းတည်းတိုက်ခိုင်းနေတို့တော့မှာလုံအောင်ကိုအင်အားတွေကနေ့စဉ်ပြုံးတီးနေပါတယ်ဆိုတော့မနစ်ကတစ်နှစ်เทန်းနဲ့ကိုဆိုလို့ရှိရင်တို့အင်အားဘောင်းကတရားဝင်စည်းရုံးရာဆိုရင်ကျွန်တော်တို့တလောက်ပေါ့ဗျာเนาะ3000အ ਨੇ ဆုံးဒီကောင်းညီဘက်ကခွေးသိပ်မသိတေးတယ်ဆိုတော့3000ဆိုတော့ကျွန်တော်တို့ရှက်လာနေတွတ်ကြည့်လို့ရှိရင် 9400လောက်ရှိတယ်။ဆိုတော့တို့တို့ဒဏ်ရရတာရှိတယ်။ဆိုတော့တို့မနစ်ခတစ်နှစ်เทင်းနေတယ်။၅달လောက်အ ਨੇ စုံအ ਨੇ စုံတို့ဘက်ကပြုတ်ပြီးသွားပြီ။ဆိုတော့ဒဏ်ရရတယ်ဆိုလို့ရှိရင်လေတို့កောင်ကြီးอ่ะတုံးသလူမရတော့បาว။ခြေပြက်လက်ပြက်မျက်စိកန်းအ ሚያ ကြီးပြက်တို့ဖြစ်တာရှိတယ်။ဆိုတော့တို့ဒီយ៉ိုင်နက်နေလीပဲច ằ នတော့ដែរ။ဒါကြောင့်မလို့မေအောင် лайн ကဟိုកောင်တို့လိုအာណရှင်ဖုံးဆန်လာတဲ့အချိန်မှာ နော်အပြစ်ရက်စဲရိုးဘာလို့ညာရိုးရှော့ပြောနေရဆိုတာဒီတို့တကယ်ကိုဘယ်လောက်တိအောင်ရှုံးနေနေလဲဆိုတာကိုလက်တွေ့ပြမှာတယ်နော်ဆိုတော့ကျွန်တော်တို့ကဒီတိုက်ပွဲကိုကျွန်တော်တို့က9အောင်ကိုတိုက်ကြမှာဖြစ်တဲ့အတော့ဒီကောင်းနေနေကျွန်တော်တို့နေ့ကယနေ့အချိန်ကြီးလုံးဝလုံးဝလုံးဝဆွေးနေစရာမရှိဘူးနော်အပြစ်ခက်ရက်စဲစရာအကြောင်းမရှိဘူး9အောင်ကိုတိုက်ပြီးတော့ကျွန်တော်တို့မြမမျိုးပေါ်မှာဘက်တော်မှာစအနှရှိစနေဖြစ်ပြလေစီ ဘလို့အာနာရှင်စနစ်ဖြစ်ပလိုက်စေဘယ်တော့မှထပ်မှန်ပြီးမပေါ်ဘလို့အတွက်ကျွန်တော်တို့တိုက်ပွဲဝင်ကြရမှာဖြစ်တယ်။စစ်မှန်တဲ့ Federal Democracy စနစ်ကိုကျွန်တော်တို့တောင်းတနေဖို့ဆိုတော့ကျွန်တော်ရဲ့ယူရကျဘန်းနိုင်ငံကြီးကဒီကောင်တွေစစ်အုပ်စုရန်ငြိမ်းတခုလုံးကိုကျွန်တော်တို့ဖျោချဖျက်ဆီးဖယ်ရှားနိုင်မှာတာလီရင်ဖြစ်မှာဖြစ်တဲ့အတွက်ဒီဥတီကျတိုင်းကျွန်တော်တို့ဆက်ပြီးတော့ရှည်တတ်ကြမယ်။ဆိုတော့လွန်ကော်မှာဒီကောင်တွေကလေမြန်နဲ့ဘုံချက်လေပြည်သူတွေ ठी ဆိုတော့ဒါကကောမကအထည်လာတဲ့ကိစ္စပေါ့နော်ပြည်သူတွေထိတယ်။တော်တော်လည်းကျွန်တော်ယုံနေခင်းနီသူရဲကောင်းတွေတို့တွေဒီတိုက်ပွဲကိုနိုင်အောင်တိုက်မှဖြစ်တယ်။ဆိုတော့စစ်ခွေးတွေခင်းနီဒေသမှာလေခွေးပြေဝက်ပြေပြေးရမှာမုတ်ချအိမ်ကဖြစ်တယ်။ဆိုတော့ဝန်တာတင်ဆရာအားတက်ဆရာသတင်းစကားကတော့ကျွန်တော်တို့မြို့လတ်မှာနော်မြို့လတ်ပီဒီအဖေကနေပြီးတော့နှွာထလိုက်တာစစ်ခွေးတမောမြုပ်သွားတယ်လို့ကျွန်တော်တို့သတင်းကြားပါရယ်။ဆိုတော့စစ်ခွေးအကောင်90လောက် နဇာဖြစ်သွားတယ်လို့လေတရေကြပါလေဒါဟာတော့ကျွန်တော်ဒီတနစ်မပြည့်ခင်တော်လိုင်းကြီးကာလာအတွင်းမှာကျွန်တော်တို့ဒီကပြီးသူတွေတကယ်ပြီးသူစစ်စစ်တွေကလံညိုးသုံးချောင်းထောင်ပြီးတော့တောင်းဆိုရုံနဲ့မလုံလောက်တော့ဘူးဆိုတာသိရတဲ့အချိန်မှာတူမီနဲ့လုတ်တက်နဲ့တော်လိုင်းဝင်ခဲ့ကြအခုဆိုရင်စစ်သည်မောကမြုပ်နိုင်တဲ့အဆင့်ဖြစ်လာပါပြီဒါကျွန်တော်တို့ရဲ့အားတက်စရာပါဆိုတော့တို့က သေးပါဒီဒီမှာเนาะတိုက်တိုင်းရှုံးနေတက်တိုင်းပြတယ်ဆိုရက်ကကြာတော့အခုကျွန်တော်ကြရတယ်အနောက်မြောက်တိုင်းမှာအရင်တိုင်းမှုပဲកောက်လေခန့်ဖြိုးဆိုရက်កောင်းเนาะအဲ့កောက်နေရာမှာတန်းထိုက်ဆိုလားအစားထိုးခတ်မယ်လို့ကြားပါတယ်ကျွန်တော်တို့ရှေ့မှာတင်ပြခဲ့တလို့ပဲဒီတိုက်ပွဲကကျွန်တော်တို့ပြည်သူတွေကတရားတော်စစ်ကိုတိုက်နေတာဖြစ်တဲ့အတော့အနောက်မြောက်ဒေသဖြစ်ဘယ်ဒေသမှာပဲဖြစ်ဘယ်កောက်ကိုခန့်ခန့်ဘယ်စစ်တိုင်းမှုကိုခန့်ခန့် အကောင်ညှို့မှာပဲเนาะအခုဆိုလို့ရှိရင်လည်းကြည့်ကြလိုက်သန်းတစ်ကိုခန့်နေဆိုတော့တကယ်တကယ်ကြတော့သန်းတစ်ကိုခန့်လို့ရှင်တိုက်တိုင်းအလောင်းထမ်းပြီးတော့ပြန်ရမှာကောင်းဆိုတော့အနောက်မြောက်ဒေတာကကျွန်တော်ရဲ့သူရဲကောင်းတွေကလာတိုက်မဲ့သန်းတစ်ကိုတိုက်တိုင်းအလောင်းထမ်းပြီးပြန်ရမယ်တိုက်ချမ်းပြန်အောင်လုပ်မယ်ဆိုတော့ကျွန်တော်တို့ယုံကြည်တယ်နတ်စကွေရီစကွေရီက ညကုန်းတိုင်းမှာဆိုရင်၄၄မြို့နယ်ကရဲမိမ့်မာတွေကိုတိုက်ကြီးမှာရှိတဲ့တိုင်းဘူဒနန်းကြောင့်မှစစ်ပြက်ကွဲမှာလက်ကျန်နေပါတယ်တဲ့။เนาะဒါဘီသူကသတင်းပေးတာပါ။ဟုတ်တယ်။เนาะတို့တွေကအင်အားမရှိတော့တဲ့အတွက်ကြောက်ချိပမ်းပြီးတော့ရှိသမျှကိုရဲခွေးတွေပြစစ်ခွေးတွေပြတို့ကမိမ္မာတွေကစစ်သဘောက်ကြီးဖြစ်သွားတယ်လေ။စစ်ကြုံရင်အောက်ကနေအစ်စ်ပါတော့ဝိုး။ဒါပြီ force လေပါပဲ။တကယ့်နိုင်ငံတကာမှာဒါကလောက်ခွင့်မရှိဘူး။ အဒင်းတော့မခိုင်းစေခြင်းပြနော်ပတ်စံလည်းမရဘူးနော်စစ်ခွေးတွေတည်လို့ရှိရင်လဲရှိတဲ့မိန်းမကူတရိတ်ဆန်လို့မဲဖောက်ပြီးတော့တစ်ခါဂျုံကောင်ယူခိုင်းသေးတယ်ဒီစစ်ခွေးရဲခွေးတွေမိန်းမဖြစ်ရတော့မှလူကုန်ဒိက္ခတစ်စက်မှမရှိတော့ဘူးနော်စစ်ခွေးရဲခွေးတွေသူတို့ပဲစက်ကြောက်ပြနော်ဒီကောင်တွေကဘာလုပ်လဲဆိုတော့တို့တို့အာနာတီမြေဖို့လို့အတူခဲစက်မှာလူသတ်တယ်မနေချင်းနော်နှိပ်စက်တယ်နော်ရွာတွေကမီးရှို့တယ်ဘုံပြည့်တယ် ดา बी သူတို့လုပ်နေကြဒါနီးစနစ်တယ်အဓိကတော့ဗျာလူတွေကိုเนาะတက်ပြီးတော့အာနာကိုတနက်ပြောင်းလာတီးဖို့ဂျိုးစားတာပြီးသူတွေရဲ့စိတ်แท้မှာเนาะအချုပ်တရားဖြစ်ပေါင်းသူတို့ထိုးထည့်ဖို့ဂျိုးစားတာဒါမဲ့ကျွန်တော်တို့ပြီးသူတွေကဒါဒီအကောလုံးကိုသိပြီးသားဖြစ်တယ်မချုပ်တရားနဲ့တော်လန်နေကြတာဖြစ်တယ်ဆိုတော့ဒီကနေ့အခုရက်ဆက်မှုကဘယ်လောက်တိအောင်ကန်းကုန်လာလဲဆိုတော့ PDF ရ <laughs> ဲ့နေ့ရက်လောက်ကနော်တိတိတည်းတဝဲမှာပေါ့ပြာနော်၃ရက်6ကျင်းရေကြီးရွာမှာအသက်မပြည့်သေးတဲ့ခရင်းငွေ300ရောက်အပါဝယ်ပေးသူ400 nothing ကိုတနပ်နဲ့ထောက်ပြီးတော့ PDF လို့ဆွဆွဲပြီးတော့တက်ပြီးတော့ပြတ်သွားလိုက်ဘယ်လောက်ရက်ဆက်သလဲဆိုတော့နော်တခါကျွန်တော်လိုက်ပုံမှာမနေခါပေါ့နော်အထူးသဖြင့် video file လေးတခုကြည့်ရတယ် พากันเอาแล้วตุยเยเกาลีนี่ป่ะเนาะเบญญูอ่ะแลแล้วเจนเราแลเผช่าไม่ติดปูมะเนี่ยสุ้ยเองเจนต้องฉิกูไอ้วิดีโอไฟล์หมดตะเถนหมดเนาะโป้ล่ะเมสเสจก็นี่ลาเร Messenger ก็ลาเร Telegram ก็ลาเร Signal ก็ลาเรอะหญีเว้ยหลุไรก็ไม่ได้อ่ะเจนเราอะปูเลยเจนเราสรุปแล้วมะเนี่ยอะห่ากูจี้พี่รอทวิตอาสุร์ทวิตอาสุร์เราเจนมะเน่สึกกูเงินเอาทิ้งไว้ปิ๊อเจนมะเนี่ยหนีหนีไล่เจนบ่มาไม่เกี่ยวสรุปไอ้หมา नौ से क्वेरी का ब्लाउटी आओ यस्स य ုတ်มาตะเลโซอ फाक กัน रे तु เยก ांग लेरी लब् ပြန်ဂျိုးဒုတ်ညေကြီးမှာမောက်ခိုင်းထားပြီးတော့ဂါးကို၆တော့နဲ့ကန်လေကန်ရမှာဂျင်းဂျင်းကန်လေ यस्स စက်ကန်ပြီးတော့လေရေရွတ်သွားနေတယ်ဟမ် ፒ တီ एफ တော့ရေရွတ်သွားလိုက်နေတယ်အရင်တော့ဘုံအောင်းပြီးလာ เยรบออมอีลาဆိုပြီးတော့ရေရွတ်တေးတယ်။ဆိုတော့ကျွန်တော်အဲ့ဒီဟာကိုကြိပ်ပြီးတော့သွေးကိုပွတ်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 ဆူတယ်။ဒါこれがရန်သူကိုမိလက်အချိတ်မှာ။ຫນွေဥရခိုင်ကျွန်တော်ကစီရမ်ရဲပါဆရာ့အဲ့ခੁနာကွန်မန့်တော်ရင်အတိကြပါ့အဲ့ဆယ်နှစ်လိုက်ဟုတ်ကဲ့ပါဗျာ။ကျေးဇူးပါဗျာကျွန်တော်တို့ဖေးရက်တီးတီရောစီရမ်နေရောကျေးဇူးပါ။သို့တော့ စ ොර ောဗျာတတုတ်ကူရက်ဆက်တယ်နော်တတုတ်ကူရက်ဆက်တယ်ဗျာဆိုတော့ကိုယ့်ဘက်ကနော်ရံတူတုတ်ပန်းကိုမိလို့ရှင့်ဗျာထမင်းကျွေးပြီးတော့လှတ်ထားဗျာနော်လူလိုဇက်ခံပြီးတော့လက်စွဲနှုတ်ဆက်ပြီးတော့သပွဲကုန်နဲ့ထမင်းကျွေးပြီးတဲ့လူလိုထားပြီးတဲ့ဆိုတော့စကိုယ်တွေကကြာတော့ โคบะกาลนิวมีလို့ရှိရင်အရှင်လက်လက်မီးရှို့တတ်တယ်ပြီသူပေါ်ဘုံကျဲချတယ်เนาะနှိုက်စတဲ့ဟာတွေကိုလူးလူးကြားတယ်ကိုပြန်ပြီးတော့ထဲ့ပြဆိုတော့မနေ့ရဆိုလို့ရှိရင် yess ရဲ့ဗစကလည်းပြောခြေတော်တွေလည်းခံအတော့ကျွန်တော်ဒီနေရာမှာကျွန်တော်တင်ပြကြည်ဗျာကျွန်တော်တို့ဒီပြန်စင်းစားဖို့လိုတယ်ဗျ နော်ပြန်စဉ်းစားဖို့လိုနေပြီပြန်စဉ်းစားဖို့လိုနေပြီဆိုတော့ကျွန်တော်ပြစ်စစ်တိုက်နေတာဖြစ်တယ်ဆိုတော့စစ်ပွဲတွေမှာကျွန်တော်ကရန်သူကိုနိုင်ဖို့အဓိကဖြစ်တယ်အဲ့ဒါကိုကျွန်တော်တင်ပြချင်တယ်ဆိုတော့ကိုယ်အသက်မခံရဖို့ကိုယ်မသေဖို့ကိုယ်ရှင်သန်ဖို့ကိုယ်ဒုလင်ရင်းကြီးအောင်ဖို့ စစ်ပွဲတွေတိုက်ပွဲမှာလုပ်နေတဲ့အတွက်ကျွန်တော်ဒီအရေးတော်ပုံကြီးအတွက်ကျွန်တော်တို့တွေကနိုင်အောင်ပြီးအောင်စုံနေလုပ်ရမှာဖြစ်တယ်ဆိုတော့ကျွန်တော်အခုပြောမယ့်အရာပြီးတရားဓမ္မအကြောင်းမဟုတ်ဘူးเนาะအဲ့တော့နောက်နိုင်ငံတကာဥပဒေအကြောင်းမဟုတ်ဘူးအဲ့တော့ဂျနီဗာကွန်ဗင်းရှင်းမဟုတ်ဘူးအဲ့တော့ဂျနီဗာကွန်ဗင်းရှင်းကိုလက်ခံထားတဲ့လူတွေเนาะ rule of engagement ဆိုတဲ့ စစ်တိုက်တာဘူးငငယ်တော့သနပ်ပြတိုင်းကစားတယ်လို့နော်စဉ်းစားနေတဲ့ဟာမျိုးတွေမပပဘူးအဲဒီမျိုးပပါလို့ရှိရင်လောကလုံးလုံးလို့မရဘူးကျွန်တော်အခုတင်ပြချင်တာကကျွန်တော်တို့ကကျွန်တော်တို့လှုပ်တင်တာကမြေပြင်မှာလှုပ်ရမင်းလှုပ်လို့ရှိရင်ဘယ်အဖွဲ့အစည်းကဖြစ်ဖြစ်နော်မကြခြင်းအောင်မမြင့်ခြင်းအောင်မသိခြင်းအောင်စောင့်ပေးပါ ကျွန်တော်တို့မြေပြင်မှာလှုပ်လာပြီဆိုလို့ရှိရင်ဘူးခံပေးပါအဲ့တော့ကကျွန်တော်တင်ပြချင်ဆုံးတော့ရန်သူကကောလူတွေကိုမိတယ်အခါကြကြီးကောင်းကောင်းဆက်စပ်တာမဟုတ်ဘူးစစ်ကြောကြီးမှလေရက်ရက်ဆက်ဆက်နှိပ်ဆက်တယ်အသက်သေအောင်တပ်ကြည့်တယ်เนาะမနေ့ကဆိုရင်လည်းတမင်လာမျက်နှာတွေကိုကံခေါင်းကိုတမင်လာစစ်ဖက်နဲ့ကံเนาะတမင်ကအေးရောပို့အောင် bì လာအောင် bì လာဆိုပြီးတော့ပြော ခုတနေ့ ਆ လေကျွန်တော်တွေးလိုက်တယ်နော်ကျွန်တော်ဒီအေးရောပုံအောင်ရမယ်အောင်နေပြီအောင်ကိုအောင်ရမယ်ဆိုတော့ကိုအရန်ချက်ပါမကြောက်နဲ့တကယ်လက်တွဲကိုအောင်မြင်နေလို့ဆိုတော့ကျွန်တော်တို့ကရန်သူကိုဆတ်ဆန်တဲ့နေရာမှာကျွန်တော်တို့မီးလိုကြိတ်မှရပါမယ်ရန်သူကကိုယ့်ရဲ့ပြည်သူတွေကို အချုပ်တရားအတွက်သွင်းဖို့조사နေတာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ကယန္တူကိုအချုပ်တရားပြန်သွင်းပေးရမယ်။အဲ့တော့ယန္တူကိုကျွန်တော်တို့ကအညာကင်မှရအောင်။အဲ့တော့ယန္တူစစ်ခွေးတွေရဲခွေးတွေကလည်းတကောင်ကြွက်တွေမဟုတ်ကြပါဘူး။သူတို့ရဲ့အညာတွေရှိပါလေ။သူတို့ရဲ့အညာကိုကျွန်တော်တို့ကပြန်ကင်နိုင်မှာပါလေ။ ကျွန်တော်တို့ရဲ့ဘီသူတွေကိုရက်ရက်စက်စက်လောက်တာဒီတွန့်သွားမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဘီသူတွေကိုကားနဲ့တိုက်သက်ခဲ့တဲ့ကောင်းဒီမိရှိုငယ်ရကောင်းဒီလင်းမြဘုံကျဲချတဲ့ကောင်းဒီစစ်ကြောရေးမှနေဆက်တဲ့ကောင်းဒီထောက်နေမှနေဆက်တဲ့ကောင်းဒီရဲစကားမှနေဆက်တဲ့ကောင်းဒီအဲ့ဒီဇယင်းတွေနဲ့အဲ့ဒီကောင်းဒီကိုကျွန်တော်တို့က တို့ရုပ်အပိုင်ဝိုင်းတစ်ခုလုံးကိုကျွန်တော်တို့ခြေမုံးကြဘူးလူတွေခြေမုံးတယ်ဆိုတဲ့နေရာမှာကျွန်တော်တို့တွေကိုတို့ရောက်ကြောက်နေအောင်ကိုကျွန်တော်တို့လုံးမှရမယ်တို့တွေကိုကျွန်တော်တို့ကအကြောက်တရားမသွင်းသွင်းမရပါဘူးကျွန်တော်တို့ရဲ့နံမည်ကြီးလိုက် Gamma နဲ့အင်း리고ချက်ကြီးပြီတော့ချီချောင်ကြောက်ပြီးတော့ကြောက်ဒူးတောင်အောင်ကျွန်တော်တို့က ပြန်လုတ်ပြရမယ်အဆင့်ကိုမြင့်တင်မှာရမှာဖြစ်ပါတယ်အဲ့ဒီအနေထားဘူကျွန်တော်တို့ရောက်လာပါဘီဒါကြောင့်မလို့ကျွန်တော်တို့တွေလုတ်ဆရာရှိတာကိုလုတ်ကြပါစစ်ပွဲမှာကျွန်တော်တို့နိုင်ဖို့ကအဓိကဖြစ်ပါတယ်ဒါကြောင့်မလို့နိုင်အောင်လုတ်ကြဖို့အရေးကြီးပါတယ်ဒါမှကိုကျွန်တော်တင်ပြချက်ပါတယ်ဆိုတော့ဒီလိုလုတ်တဲ့နေရမယ်ပြီသူရဲ့ပူပေါင်းဆောင်ရွက်မှုအရေးအရေးကြီးပါတယ်နော် ဘီသူတွေကဘူပောင်းစော်ရွက်တယ်ဆိုတဲ့နေရမေးရန်သူတန်းကိုရိတ်ခါနေပတ်စံနေမရအောင်လုပ်ချင်းရန်သူရဲ့ထွက်ကုန်လေးစီးပွားရေးလုပ်ငန်းတွေကိုတပိတ်မှောက်ချင်းရန်သူသတင်းတွေကိုဖေးချင်းရန်သူကကြုံရင်ကြုံတလို့ရှင်းလင်းချင်းဆိုတဲ့အရာတွေအကုန်လုံးပဝင်ပါလေဆိုတော့ထောက်တိုင်တွေကိုရှင်းတာကဘီသူတွေကိုတိုင်းရှင်းလို့ရတယ်ရန်နေရတွေကိုဖြိုချတဲ့နေမှာကိုလေဝိုင်းတွုံးလို့ရတယ် သားကိုလေကျွန်တော်အနေနဲ့တင်ပြချင်ပါလေ။စောစခွေးမင်းအောင်လိုက်လို့နော်တတော်တရားချဖို့ကောင်းတယ်။သူများရဲ့သားသမီးကြတော့ခေါင်းကိုတနက်နဲ့ချိန်ကြည့်တယ်။စန္နားပြလေလက်နက်မဲ့ပြီးသူတွေ။နော်အဲ့ဒါကိုခေါင်းကိုတနက်နဲ့ချိန်ကြည့်တယ်။မင်းရှောတက်တယ်။ဘုံကျဲချတယ်။ လေကကိုမဟုチェ गीपी သူတွေစစ်ပေးဆောင်နေရတယ်။သခိုင်းတိုင်းမှာချင်းပြီနဲ့မှာလေပြန်နဲ့ဘုံကျဲချတယ်။ရွာတွေကိုမီးဆို့တယ်။သူများသားသမီးကြတော့အသက်ကိုချက်ခလေးငတ်ခလေးလောက်တော့တတ်မိုးမထားဘူး။မရပါဘူး။သူငီးကြတော့အီလီယာဆီယဝင်ကိုခေါ်ပြီးတော့ မွေးရပါနှလုံးပေါက်ပါလာတာဦးအသက်ငယ်မှုကျိုးစားတယ်။ခက်မရလိုက်။မရလိုက်။ခောက်။မင်းဘယ်တော့မှမြန်မာပြည်ကိုအုပ်ချုပ်လို့မရဘူးကွာ။မင်း online မင်းနဲ့မင်းမိသားစုကလူတွေမဟုတ်ဘူးကွာ။နော်အသက်ပါတာမဟုတ်ဘူးကွာ။ပြည်သူအရောက်ချင်းစီတိုင်းမှာအသက်တွေရှိတယ်ဘဝတွေရှိတယ်။ပြည်သူတွေစင်ရာလေမင်းတို့စစ်ခွေးတွေကြောင့် မင်းတို့ရဲ့အချင်းဆိုင်ကြတဲ့ပြပြအာနာရင့်မှုပြီးသူကိုဖိမိလို့ခုံးလို့ဒါကြောင့်မလို့ပြီးသူတွေစင်းရတာမင်းတို့ဆက်အနာဂျေဆနနေစဟုတ်ချိုးရဲကြပြီးသူတွေစုံရှုံရတာဒါမျိုးကိုတို့မြန်မာပြီးသူတွေလုံးဝအဖြစ်မခံတော့ဘူးမင်းတို့ကောင်တွေအကုန်လုံးရအောင်ယူချာမှာဖြစ်တယ်တကယ်တော့စဉ်းစားကြည့်ပါနော်အချင်းပြတ်ချစားခြင်းဆိုတာ ဘလို့ထီအောင်အနေရရှိတလေဆိုတော့တချာမကြည့်နေမင်းအောင်လိုင်းလို့ဂျပုကဘလို့ကြောင့်စစ်တပ်သူတက်ခွင့်ရတယ်အရကမပြည့်ပေးမမီဓမ္မမမီအဲ့ချိန်ကသင်နေရွေးတဲ့အချိန်မှာလက်စားတဲ့កောင်ဒီបာခဲလို့ဗောအချစ်ပြတ်ឆစားခဲလို့ဗောအဲ့កောင်တွေကစားခဲ့တဲ့ပြត្តနာမင်းအောင်လိုင်းဆိုတဲ့လက်ឌីကအခု เจ้าก็ไกลพี่สุรธิโกตะเน่ตัดฉไนดาร์บีดาร์บีอัจฉริยชะซ้ามุเยตะสิทธิ์ตะบ้ายติบะลอกที่ออนซัวเดเลสวาเล็ด่บวาซัวไม่เอาอะไรสุดะกาวตู้เยหนีจารออัตแกบัวอินเดียเสียหวนนาวมาขอพี่รอกูเดซัว အိန္ဒိယတရိန်စာတွေမှာရေးတဲ့အခါမှာတရိန်မီကြာကြီးဖြောပြတဲ့အခါမှာကျွန်တော်တို့သိရတယ်ဆိုတော့မင်းအွန်လိုင်းနဲ့တကွအဲ့ဒီမင်းအွန်လိုင်းတက်သဲမှရှိတယ်မြန်မာစစ်တက်သဲမှရှိတယ်စစ်ခွေးရေခွေးတွေအလုံးလည်းဒီတခက်ကိုတရိုက်စံညီပဲအကြက်ပြချစားတဲ့တွေကောင်းနေပဲဖြစ်တယ်တောင်ဇာရိုက်ကြလေတစ်စက်မှမကောင်းတဲ့ကောင်းနေဖြစ်တယ်ဥပမောင်ကျွန်တော်ပြလို့ရှိရေကျွန်တော်လိုက်ပုံမှာပြန်လာတယ်မင်းအွန်လိုင်းနဲ့အိန္ဒိယဆရာဝင်လဲအဲ့မှာ အလုံးမလုံး9ရောင်နဲ့တူပါတယ်နော်ဓမ္မဘုံတူခွာပါအဲ့ဒီဓမ္မဘုံထဲမှာပါတယ်နော်မေအောင်လိုင်းနဲ့တွဲပြီးရိုက်ထားတဲ့ကောင်ဘယ်ဘက်စုံစုံကောင်းအကောင်နာမည်ကတင်မောင်အေးတွေပါနော်တက်ထဲရကစစ်တက်ကကောင်အခုတော့ကန်ဒါယာဆေးကိုကန်ဒါယာဆေးဦးစူရာဘီမေအောင်လိုင်းတို့ကပီသူပိုင်ပြည့်စစ်ကိုသူတို့ခွာလုတ်ပလိုက်တယ်ဟာ 간다야세용마ລະလုံးທຸກຄຸບາລະຄຸເລົ່າອ້າຍຈင်ຫມောင်ອີ່ດີກາງທີຕັດແທ້ມາກະເລກາບໍອ້າຍມາຊິແດ່ເສຍຫອມມາດີຕຸນາປຶຊິຫອມມາດີໂຄນໂທໄວໄປແລະສະປອນເຊີໄປດີຄໍຊາພຊຊິລະຕັດແທ້ມາໄດ້ເລົ່າດີແກ່ເອົາເມຍອາຍມາດຶງຕັດສໍວ່າດາຈົນດະຊຶດດະຊາທົກຍາດອະຄູເລຕຸນແດດွေເລົ່າແດ່ စီအဝေးမရီသူနာပြူတွေကိုအဲ့လိုပဲလှုပ်နေတယ်လှုပ်တာမှသမီးရွယ်မြေးရွယ်ကပါအဲ့လိုလှုပ်နေတယ်ဆိုရက်သတင်းတွေကိုပြည်သူတွေကပေးဖို့လာတိုင်းရှိတယ်ဆိုတော့အဲ့ဒီမောင်အေးဆိုတဲ့စစ်ခွေးမသိအောင်အဲ့ကောက်ရှိမှာလုံ့ဝစိတ်ကမပြပါနဲ့ပြရင်အမျိုးသမီးတွေရောလုံဝစိတ်မချတော့ဘူးနော်ဒီကောက်ဒီမင်းအောင်လိုင်းကိုအောက်ကဘောမနေတဲ့ကောင်ဖြစ်တဲ့အတွက်ဒီကောက်ထံကိုပတ်စံလုံဝမရောက်သိမှာဘူး တားပြင်းကန်တာယာဆေးရုံလိုဟာမျိုးကျွန်တော်တက်မလို့မကန်းယုံလောက်ထားတဲ့ဟာမျိုးတွေအဲ့ဒီမှာစစ်တပ်ကိုပတ်စံ꽈ပေးတာဖြစ်တဲ့အတွက်လုံးဝလုံးဝလုံးဝပတ်စံမပေးဘူးဘွိုင်းကောက်လုတ်ဖို့တပိမ့်မဖို့လည်းကျွန်တော်တင်ပြချက်ဆိုတော့ကျွန်တော်တို့ကိုနော်အေးရတော့ဘုံကြီးအောင်မြင်ဖို့လို့အဲ့အတွက်နော်အောင်မြင်ဖို့လို့အဲ့ဒီမင်းအောင်ラインနဲ့တကွာအဲ့စစ်တပ်ကအတိုင်းဝိုင်းအတိုင်းဝိုင်းတို့ရဲ့လုပ်ငန်းတွေကိုကျွန်တော်တို့ကတပိမ့်မအောင်မေ ဒီမှာပြရတော့တပိမ့်မောက်တယ်ပြီသူတွေက red ruby premium goal ဓာတ်တွေကိုတပိမ့်မောက်တယ် my dog ကိုဆိုလို့ရှိရင်ခြင်မုံနဲ့တာဝါတွေခြင်မုံနဲ့တပိမ့်မောက်တယ်ဓာတ်ဖြင့်เนาะပြီသူတွေเจเจပြက်ပြက်မသိသေးတဲ့တပိမ့်မောက်စေရဇေင်းတွေ live ပေါ်မှာတင်ထားလို့ကျွန်တော်ပြန်แชร์ပြရစီအဲ့ဒါก็တော့ main online ရဲ့သမီเนาะတို့လေเมียเนี่ยบัตนาจูเฉตินซาဆိုเรอမျိုးသမီးเนาะ ตูกาเมี่ยวไลเนี่ยตะมี้รึซีบ๊ายโรงงานนี่ကိုနာမည်ခံပြီးလုတ်ပေးနေတာလို့သိရပါတယ်။เนาะပူပေါင်းဆော်ရွက်နေရလို့သိရပါတယ်။ဒါကြောင့်မလို့အဲ့ဒီဂျူးချစ်တင်္သာတို့ရဲ့ซีบ๊ายโรงงานတွေကိုကျွန်တော်တို့ကတပိတ်မတ်ဖို့လို့ပါတယ်။เนาะအဲ့ဒီโรงงานတွေကဘာတွေလဲဆိုတော့เนาะဘိုးတထောင်မှာရှိတယ်ဟီโซဟေဗန်ဘားเนาะဘာဖြစ်ပါလဲဘူထရာမှာရှိတယ်ရန်ကင်းမှာရှိတယ် The Bad Dubai ဆိုတဲ့ဟာ အဲ့ဒါဂါဗီ ਨੇ တွဲဖွင့်လာတယ်လို့ပြောပါတယ်။စီဂျိုနာမှရှိတဲ့ Safe House ဆိုတဲ့ Club မန်တလေးမှာရှိတဲ့ The Flesh Club ဆိုတဲ့ဟာနော်နောက်တစ်ခါကျတော့ကျွန်တော်တို့ကြံပွဲတော့ဘာလို့အဲ့မျိုးတွေလုပ်တယ် Musk Culture Entertainment ဆိုတဲ့ Company ကြီးဒါတွေကိုလည်းကျွန်တော်တို့တွေသပိတ်မှောက်ကြဘူးလို့ပါတယ်ဆိုတော့ဒီလိုသပိတ်မှောက်ခြင်းအဖြစ်ကိုယ်ပစံတည်တို့ရှိကိုမရောက်ဖို့လို့ပါတယ် အဲ့တော့ဘုလဲကျွန်တော်တင်ပြချက်ပါတယ်တကယ်လို့เนาะအဲ့မေအောင်လိုင်သမီနဲ့မေအောင်လိုင်တို့အပေါင်းပါဒီခုနကဂျူချစ်တင်စာတို့လောက်ထားတဲ့ဘားတွေကလပ်တွေเนาะအဲ့တာတွေကိုปွားမယ်ဆိုရင်အဲ့ဒီปွားတယ်သူပတ်စံปွားပေးတယ်သူဒီမေအောင်လိုင်တို့ကပေးသူတွေကိုတနတ်နဲ့ပြတ်တတ်ဘုကြီဘိုးปွားပေးတာ ਨੇ တူတူပါပဲအခုလက်ရှိ လုံးအကောမှာခြေချနေတဲ့ဘုံညေးကီကောမှာခြေချနေတဲ့ဘုံညီပြီးသူတွေပေါ်ခြေချနေတဲ့ဘုံညီဝယ်ဖို့ပတ်စံသွားပေးတာ ਨੇ တူတူပါပဲတန်းလိုက်တိုက်ကြဝဲမှာအသက်မပြည့်နေတဲ့ခလေးလေးတွေနတ်ထင်းကောတနတ်နဲ့တည့်ပြီးပြတ်တ်ဖို့ကြီဖို့သွားပေးတာ ਨੇ တူတူပဲဖြစ်တဲ့အတော့ကျွန်တော်တင်ပြခြင်းပါတယ်လုံးဝမသွားပါနဲ့ တဲ့မိတ်မပေးပါစစ်တပ်ထွက်ကုန် đi အားလုံးကိုတပိတ်မပေးပါလို့ကျွန်တော်အနေနဲ့တပြတ်ချင်တယ်ဒါကြောင့်မဟုတ်လို့မင်းအောင်လိုက်သမီးနဲ့သူ့ရဲ့ပါတနာဂျူးချစ်တင်္စာတို့ရဲ့လုပ်ငန်းတွေကိုလည်းကျွန်တော်တို့ຈັດကြပြည်ပြက်လိမ့်တပိတ်မဖို့လို့တယ်ပြည်သူတွေပူပောင်ပါဝင်လို့ရှင်မြမပလာဇာအခုဆိုခတ်သွားပြီနောက်တစ်ခုလေးရင်မောင်းတဲ့စစ်ခွေးလက်ထရီအဲ့ကြောင့်နေရဲ့ဇယင်းကထွက်ထားပြီးသားဖြစ်ပါတယ်ကျွန်တော်တို့က အညာကိုကန်ရမှာဖြစ်တဲ့အတွက်တို့တို့တွေမှာနေသလဲဆိုရင်စ ﻴ င်းကိုကျွန်တော်တို့အမြန်ဆုံးဖော်ထုတ်ပြီးတော့ရလာပြီဆိုလို့ရှိရင်ကျွန်တော်တို့တော်လိုက်ရဲဘော်တွေရှိ고ကျွန်တော်တို့ရှိ고ပေးဖို့ဘေးပါပြီသူကိုချက်ပြေးဘေးပါကျွန်တော်တို့တွေအရောက်ချင်းစီတိုင်းကတာဝန်ကြီးအောင်လုပ်ပါမယ်လို့ကျွန်တော်ဒီနေရာကနေတင်ပြခြင်းပါတယ်လေးစီဂိတ်ဆာ လင်းစီဒီလောမှာမြစ်မြတ်တာမွန်เนဒံကိုကလောင်သားရဲဆိုရဲတဲ့ပင်ပူမားကလောင်သားရဲဆိုရဲတဲ့တဲ့ကျွန်တော်တို့ကြားတယ်ဓာတိယိုးရရားကနေပြီးတော့လေ twinning ့စ조사တယ်ဆိုတော့ကျွန်တော်တို့ကြားတယ်အခုလင်းစီတင်တဲ့ဘောက်ဆာကားကြီးချိန်မုတ်ခံနေရတယ်ဓာတိလည်းမန်ခံတဲ့လှုပ်ဆောင်ချက်ပါမာပြွာမြောက်ကျွန်တော်တို့လှုပ်ဆောင်ချက်ဖြစ်ပါတယ် စီတေဖို့ ગાڑی မရှိတော့လို့ရှိရင်စီဆိုတာ ਤੇ လာလို့မရပါဘူးဒီကောင်တွေကတော့ニーပေါင်းဆုံးကပုံဖြတ်ပြီးတော့မြန်မာပြည်တွင်းကိုလေစီတွေသွင်းဖို့ကြိုးစားมาဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကအချိန်တိုင်းအချိန်တိုင်းအချိန်တိုင်းရေးရတယ်လို့အဲ့ဒီလေစီတွေတဲ့ပေါ့စားကားတွေအဲ့ဒါတွေကိုကျွန်တော်တို့က တွေ့ရတယ်အိမ်မှာချိန်မုံးပြရမှာဖြစ်ပါဒါကလည်းကျွန်တော်အနေနဲ့ပြပြချင်ပါတကားတချို့လင်းစီပြေလာတဲ့လင်းတင်းမော်ရိရခိုင်ဘက်က jump you စိတ်ကမ်းပါကတ်တယ်ဆိုတော့တရင်းလည်းကြားလိုက်ပါတယ်ရခိုင်ဒေသကူတော့ကျွန်တော်တို့ Arakan Army ကိုကျွန်တော်တို့အားကိုးပြရစီကျွန်တော်တို့ဒီသည် ညီအစ်မကူနှမတွေဖြစ်ပါတယ်မောင်နှမတွေဖြစ်ပါတယ်ဒါကြောင့်မလို့အေးအာရကအာမီအနေနဲ့ကျွန်တော်တို့ဝိုင်းဝန်းပြီးတော့ရန်သူတွေကိုကျွန်တော်တို့ချိန်မုံးပေးပါကျွန်တော်တို့မြမပြီးမှဘယ်ဒေသမှာဖြစ်နေဖြစ်နေကျွန်တော်တို့အားလုံးနဲ့သတ်ဆိုင်တဲ့ဘီဒွိဆက်ကြီးပါတော့အဲ့ဒါဘူးလေကျွန်တော်အနေနဲ့တင်ပြချင်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ အခုလက်ရှိလွိုင်းကောမှာဖြစ်နေတဲ့စစ်မီးရခိုင်မာလေးဖြစ်ခဲ့ပြီးသားပါရခိုင်တေတကူလည်းကျေပြတ်လာပါပါရန်ကုန်ကလည်းဘုံကျဲမှာပါမန္တလေးကလည်းအမြောက်နဲ့ထုမှာပါဆိုတော့ဒါလေးကိုကျွန်တော်တို့အနေနဲ့တရီလေရပြီးတော့အခုချိန်ခါမှာကျွန်တော်တို့တပြိုင်နေဝိုင်းတွန်းကြရအောင်ဝိုင်းတိုက်ကြရအောင်လို့ကျွန်တော်အနေနဲ့တင်ပြချင်ပါတယ် စရောအခုပီသူတွေကအခုမင်း online တော့အာနာလုထားတယ်เนาะလဘိုင်းမဲရှိတည်တယ်เนาะတနစ်မပြေတင်းဘူးအဲ့ဈာဓမကျွန်တော်တို့ပီသူတွေပို့ပြီးတော့ဇာဝိတ်ကြီးလည်းချက်လာတယ်စီးပွားရေးကြီးလည်းချက်လာတယ်ဒီနေ့ကျွန်တော်တို့ပို့သိုးသွားဖို့ပဲရှိတယ်ရန်သူကိုတိုက်လဲပီသူတွေတေရတယ်မတိုက်လဲတေရတယ်အဲ့တော့ကျွန်တော်တို့အားလုံးကဘယ်လန်းကိုရွေးမလဲဆိုတာဘူးစဉ်းစားပြီးတော့ ကျွန်တော်တို့ကရန်သူကိုအမြင့်မြတ်ချိန်မုံးတဲ့ဤကိုပဲပြည်သူတွေကရွေးပြီးတော့တိုက်ပွဲဝင်နေကြတာဖြစ်ပါလေ။တခါကျွန်တော်တို့ဒေါ်လာရေးကြီးမှာဒေါ်လာရင်းဆိုတာကကျွန်တော်တို့ကြိုးပြင်းစင်ထားခဲ့တဲ့အရာတော့မဟုတ်ပါဘူး။တော်တော်နော်တော်တော်ကျွန်တော်တို့ဖြစ်လာတဲ့အနေထားမှာအကောင်ဆုံးအဖွက်စည်းအသီးသီးကကျွန်တော်တို့ကြိုးစားတဲ့တောက်ပြက်လေ။မြေပြင်အနေထားရဖြစ်ပေါ်လာတဲ့ကျွန်တော်တို့ရှားပါမှုကိစ္စတွေ စိန်ခေါ်မှုတွေကိုကျွန်တော်တို့ညီပေါင်းစုံနဲ့ကျွန်တော်တို့ကြိုးစားဖြေရှင်းကြတယ်ဆိုတော့ကျွန်တော်တို့စိန်ခေါ်မှုအကြီးမားဆုံးတစ်ခုကဘာလဲဆိုတော့ကျွန်တော်တို့တော်လိုင်းရေးပေါ့လေအရေးတော့ပုံတက်တာအရောက်ချင်းစီတိုင်းကိုကျွန်တော်တို့အတော်ရှည်နေကျွန်တော်တို့စုတ်အောင်မတတ်ပင်းနိုင်ခြင်းကလည်းစိန်ခေါ်မှုအကြီးကြီးတစ်ခုဖြစ်တယ်ဒါဖြင့်ကျွန်တော်တို့ဒန်ဘောက်ချက်ဖို့ပုံကြမ်းရှားပါမှုတွေ ဓာရီကလည်းကျွန်တော်တို့စိတ်ខောမှုအကြီးကြီးဖြစ်တယ်။ဆိုတော့ဒီစိတ်ខောမှုရှိရင်ကျွန်တော်တို့က solution ရှာရမယ်။အဖြေရှာရမယ်။ကျွန်တော်တို့အဖြေကိုရအောင်ရှာပါရဲ။ဒါကြောင့်မလို့ကျွန်တော်တို့မြုပ်ပြပြကြားနေဒေသဆိုင်ရာကာကွယ်တပ်ဖွဲ့တွေကကိုအားကိုကိုပြီးတော့ပြည်သူကိုအားကိုပြီးတော့ပြည်သူရဲ့အားပေးကူညီမှုထောက်ခံမှုတွေနဲ့ကျွန်တော်တို့ေကိုတိုင်းကြီးအတိုးရှိတွေထုတ်တယ်နော် မဟာဗျော်မြလက်နက်တွေကျွန်တော်တို့ထုတ်တယ်။ဒီပညာတွေကိုကျွန်တော်တို့သုံးကြတယ်။ဆိုတော့ဒီလိုကိုအဖွဲစည်းတော်တော်များများကကျွန်တော်တို့လုပ်နေနိုင်ပြီဖြစ်တယ်။ဆိုတော့ကျွန်တော်တို့ဒေသဆိုင်ရာအဖွဲ့တွေရှိတယ်။နောက်ကျွန်တော်နဲ့ဆက်သွယ်ပြီးလှုပ်ဆောင်နေတဲ့အဖွဲ့တွေရှိတယ်။မြို့ပြပျောက်ကြားတွေကျွန်တော်နဲ့ဆက်သွယ်ပြီးလှုပ်ဆောင်နေတဲ့အဖွဲ့တွေရှိတယ်။သူရိုးတွေဒီလေကိုယ်တိုင်ကိုကျွန်တော်တို့လက်နက်တွေကိုတကယ်ကိုစက်ယုံထောင်ပြီးတော့ထုတ်ဖို့ကျွန်တော်တို့လုပ်နေတယ်။ အရဏေပသက်ပြီးတော့လေကျွန်တော်တို့ပြီးသူကိုအာကိုပြရစေပြီးသူရဲ့ကူညီမှုကိုကျွန်တော်တို့အာကိုပြရစေလို့ကျွန်တော်တက်ဆက်တယ်တင်ပြခြင်းပါဒါကြောင့်မလို့ကျွန်တော်တို့အစီအစဉ်တွေကိုကျွန်တော်ပြီးသူကိုတင်ပြပါမယ်ပြီးလို့ရှိရင်ပြီးသူရဲ့ထောက်ခံမှုနဲ့ကျွန်တော်တို့ကိုယ်တိုင်လဲတစိုက်တပိုင်းအဖြစ်တော်လည်းရေးအတွက်လိုအပ်နေတဲ့ကွက်လပ်တွေကွက်ကိုကျွန်တော်တို့ဝေဖစ်ဖို့調査နေရဲဆိုတော့ကိုကျွန်တော်တို့တင်ပြခြင်းပါ ဆိုတော့ကျွန်တော်တို့ဒီအရင်ကပုံကြီးအောင်မြင်ဖို့အတွက်ကကျွန်တော်တို့ပြီးသူတွေအရောက်ချင်းစီတိုင်းရဲ့ပူပေါင်းဆောင်ရွက်မှုပြီးသူရဲ့ထောက်ခံမှုပြီးသူရဲ့အားပေးမှု ਨੇ ပြီးသူကိုယ်တိုင်ပါဝင်မှု ਨੇ တာလေကျွန်တော်တို့ကအောင်မြင်မှုကြီးကိုရမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တင်ပြခြင်းတာကရုပ်ပြပြောက်ကြားဒီမစ်ရှင်တွေလုပ်တဲ့အခါမှာပြီးသူတွေကဝိုင်းဝန်းကူညီပေးပါဆောက်ရှောက်ပေးကြပါကာကွယ်ပေးကြပါလို့ကျွန်တော်တင်ပြခြင်းတယ်စီစီကြီးပြည်တော်ဝိုင်းဖြတ်ပေးပါ ရန်သူရဲ့တည်င်းကိုကျွန်တော်တို့ကဝိုင်းပေးပါ။တော့မာပြေ स स ာ်မျောပြစ်မှတ် đi ။ခုနလိုစီဘောင်စာတွေတော့စီလေးနေလင်းကွင်းတွေဒါဒီကိုလေဝိုင်းဝန်းပြီးတော့ချိန်မုတ်ပေးကြပါ။အထူးသဖြင့်ကတော့ပြည်သူတွေကိုတိုင်းလုတ်လို့ရတာကဒီစစ်ခွေးတွေစစ်လက်ဓာရီအညာကို깉ဖို့တို့တွေဘယ်မှာနေသလဲဘေဇာတိလေတို့ရဲ့အညာကိုကျွန်တော်တို့깉တဲ့နေရာမှာပြည်သူတွေကိုတိုင်းက တတဘာဝင်ချင်းတရိန်လေးစုံစမ်းဖော်ထုတ်ပြီတော့ကျွန်တော်တို့ဒေါ်လာရင်းရေးပါတော့ဒီကိုပြန်လည်ပြန်ပြ ्यू ပေးခြင်းဖြင့်ပါဝင်ချပါကျွန်တော်တို့ဗျိုင်းတူတွင်းရွေးနိုင်ပါလေကျွန်တော်တို့မြေပြင်မှာလဲနေ့စဉ်ကျွန်တော်တို့အောင်ပွဲတွေရနေပါလေဒီအောင်ပွဲအရှိအဟုန်ကြီးကိုဒီ၂၀၂၂မှာတတ်မှန်ပြီးတော့ညှစ်တင်ကြပါစို့ကျွန်တော်တို့စစ်ခွေးတွေကိုเนาะကျွန်တော်တို့ဝိုင်းပြီးတော့နှီးပေါင်းဆောင်နဲ့ပုံစံပေးကြပါစို့ဝိုင်းခြင်းကြပါစို့ဝိုင်းစော်ကြပါစို့လို့တိုက်တွန်းခေါ်ပေးနေ นี่คงทุเลาไปได้อยีนတော့ဘုံ మోక్ష အံโกအောင်ရမြ